အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တောင်ပေါ်မြင် YouTube Channel မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆိုရင်တော့လုပ်သွားပေးဖို့တောင်းဆိုချင်ပါတယ်တို့ဒီနေ့တင်ဆက်သွားခြင်းတဲ့အကြောင်းအရာကတော့အင်အားအကြီးဆုံးပိုင်းရင်သားလက်နက်ကင်ထက်က UWSA အကြောင်းဖြစ်ပါတယ်။အဲ့တော့ဒီခုတလောဒီ UWSA ကလည်းဒီဝပင်းနဲ့တောင်းဆိုထားတာရှိပါတယ်။ဒီအတွက်စစ်ကောင်စီကလည်းမူအားဖြင့်သဘောတူထားတယ်ဆိုတာလည်းကြေညာထားပေးတာဖြစ်ပါတယ်။အဲ့တော့ဒါကိုဝပင်းနဲ့ကိုမူအားဖြင့်သဘောတူထားတယ်ဆိုတာလည်းတဏ္ဍာကလုံးသိပေးတာဖြစ်ပါတယ်။အဲ့တော့ဝပင်းနဲ့ဖြစ်လာဖို့ဘယ်လိုခြေနေရှိလဲဆိုတော့ကိုကျွန်တော်တို့နည်းနည်းလေးပြောပြပေးချင်ပါတယ်။အဲ့တော့ဝပီသွစီညင်းရဲပါတီ UWSB ဟာဒီ1986မှာဖွဲ့စည်းခဲ့ပြီးတော့ဒီလက်နက်ကိုင်အဖွဲ့ဖြစ်တဲ့ဒီ UWSA ကိုကျတော့1989မှာဖွဲ့စည်းခဲ့တယ်။အဲ့တော့ဝကောင်းဆောင်နေဖြစ်ကြတဲ့ဦးကျောင်းညီလိုင်းနဲ့ဦးပေါ့ရွှေချမ်းတွေကဒီဦးဆောင်ခဲ့ပါတယ်။ဘောနော်အဲ့တော့ဗမာပီကွန်မြူနစ်ပါတီကဒီဘာကပပြုတ်ကွဲပြီးနောက်ပိုင်းမှာတည်ထောင်လာတဲ့ UWSB UWSA ဟာဒီ1989မှာဒီတပ်မတော်အစိုးရနဲ့ဒီအပြစ်ခတ်ရေးစရေးထိုးခဲ့တယ်။အဲ့တော့တပ်မတော်ဘက်ကလည်းသူ့ကိုဒီ nature စောင့်တဲ့အဖြစ်တွွန်းပေါ်တော့တွေ့ဖိအားပေးခဲ့တယ်။ဒါပေမဲ့သူကလက်မခံခဲ့ဘူး။အဲ့တော့ထို့အတူဒီတပ်မတော်ဦးတိန်စင်လက်ထက်မှာလည်းဒီ2013မှာဒီပြည်နယ်အစင်းတွေပြည်တော်စုအစင်းတွေအပြစ်ခတ်ရေးစရေးလက်မှတ်ရေးထိုးပြီးတော့တမတော်နဲ့လုံးဝကိုတိုက်ပွဲဖြစ်ပွားတော့မရှိတော့အဲ့တော့ရင်းလေးအထီကိုတိုက်ပွဲရထားစေလုံးဝကိုဖြစ်ပွားခြင်းမရှိတဲ့အနေအထားမှာဖြစ်ပါတယ်တိုးတော်လည်းဒီမြန်မာပြည်ငင်းချမ်းရေးတမိုင်းမှာဒီအစင်မြင့်ဆုံးဖြစ်တဲ့ NCA သဘောတူစာချုပ်ကတော့သူကထိုးထားတဲ့ဖွဲ့ရဖြစ်ပါတယ်အဲ့တော့လက်ရှိမှာဒီ UWSP ကိုဥက္ကဋ္ဌဥပောက်ရချမ်းနဲ့ဒုဥက္ကဋ္ဌဥပောက်ရရတို့ကဥဆောင်ပြီးတော့ဒီမြန်မာ EAO အဖွဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့ထဲမှာလက်နက်အင်အားရောစစ်အင်အားရောအတောင်တင်းဆုံးဖြစ်တဲ့အဖွဲ့ဖြစ်ပါတယ်။အဲ့တော့စစ်တပ်အင်အားကလည်း3000နဲ့အထက်ရှိပါတယ်။ဟုတ်နော်။အဲ့တော့သူတို့ထိန်ချုပ်ရာဒေသမှာလူဦးရေ6000ကျော်ရှိပြီးတော့ဒီအုပ်ချုပ်ရေးမှာရောဒီကျန်းမာရေးရောပညာရေးအတန်းလွတ်ဌာနဆံမြောင်းတထွတ်တွန်းဌာနဟိုတိုင်းနဲ့ခရီးသွားလုပ်ငန်းတွေစီပင်းတွေအခွန်ကောက်ဌာနတွေစတဲ့ကြဖွဲ့စည်းပြီးတော့အုတ်ချုပ်ပြီးတော့အောင်မြင်နေတဲ့အဖွဲ့အစည်းဆိုလည်းဖြစ်ပါတယ်။အဲ့တော့ဝါနိုင်ငံရေးနဲ့ရည်တချက်သဘောထားကဘယ်လိုရှိလဲ ?UWSB အဖွဲ့ရဲ့နိုင်ငံရေးရည်တချက်ကသူ့ရဲ့မူဝါဒထဲမှာမိမိကံကြမ္မာကိုတဲ့အခြားလူမျိုးအုပ်စုတွေကဆုံးဖြတ်ပေးတာကိုလုံးဝလက်မခံပါဘူးတဲ့။ဟုတ်နော်။အဲ့တော့သူတို့မှာကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်အပြစ်အဝါနဲ့ပြည်တော်စုတည်ငြိမ်အေးချမ်းရေးကိုပူပေါင်းတည်ဆောက်သွားဖို့စနစ်ရှိပါတယ်တဲ့။နော်။အဲ့တော့ထို့သူသူတို့ရဲ့ဒေသမှာကိုပိုင်အုပ်ချုပ်ခွင့်နဲ့ကိုပိုင်ဆုံးဖြတ်ပိုင်ခွင့်အပြည့်အဝရရှိစေဖို့အတွက်ဒီပြည်တော်စုအသွင်းမှာဒီပြပနိုင်ငံများကဝင်ရောက်စာစုဖက်လာမယ်ဆိုရင်တော့ပူပေါင်းခုခံသွားဖို့ရည်ချက်ရှိပါတယ်အဲ့တော့နောက်ပြီးတော့သူတို့ရဲ့ဒေသကိုဗမာတိုင်းရင်းသားနေသူပေါ့နော်ဒီအထုတ်ချအာဏာရှေ့ချောင်းကိုတတ်မှတ်ပြီးတော့ဒီပြည်နယ်ရဲ့တရားစင်ရေးပိုင်ခွင့်ကလည်းဒီပြည်တော်စုကိုလုံးဝကိုမိခိုးစရာမလိုပဲနဲ့သူတို့ရဲ့ဒေတာနဲ့ကန့်ညီတဲ့ဒီအုတ်ချုံမစနစ်ကိုကျင်းတော့မယ်။ဒါကြောင့်မို့ဒီ2021ဒီအာနာသိမ့်မှုကြောင့်ဒီမြန်မာပြည်နဲ့မှာတော်လှန်ရေးတွေလူထုအုပ်ကြွမှုတွေဖြစ်ပွားနေပေမဲ့လေဒီရှမ်းမြောက်ဒေတာမှာရှိတဲ့ဝဒေတာမှာဒီတဆုံတရားထိခိုက်မှုလုံးဝမရှိခဲ့ပါဘူး။တီးခြားစွာငြိမ်သက်နေစေဖြစ်ပါတယ်။အဲ့တော့အကြောင်းရင်းကတော့ဒီဝဒေတာတွေမှာဒီလက်ရှိဘောနော်သူတို့ရဲ့ခေါင်းဆောင်တွေရောဒီလက်ရှိပြည်တွင်းအခြေအနေကဒီမိသူအုပ်ချုပ်ရေးပစ္စည်းဗမာတိုင်းရင်းသားရဲ့အခွင့်အရေးတာဖြစ်ပါတယ်အဲ့တော့ပဋိပက္ခအလုံးဝကိုမဖြစ်စေချင်တဲ့အတွက်ကြောင့်မိတိဘက်မှာလည်းဥပောင်းပါဝင်တာလည်းမရှိဘူးဆိုတာလည်းထုတ်ပြောထားပါတယ်အထို့သူဝါဒီကဒီနိုင်ငံတော်အစိုးရနဲ့ဆက်ဆံရေးနဲ့ပတ်သက်ပြီးတော့ဒီနိုင်ငံတော်ကပြုတ်ကွဲစေခြင်းလုံးဝမရှိပါဘူးတဲ့အဲ့တော့နိုင်ငံတော်ကလည်းခွဲထွက်မှာမဟုတ်ပါဘူးတဲ့ဟုတ်နော်အဲ့တော့နိုင်ငံတော်ကကွယ်ရေးနဲ့တန်တမာရေးကလွှဲပြီးတော့တို့ရဲ့ဒေတာကိုကိုပိုင်အုပ်ချုပ်သွားမယ်လို့ပြောဆိုထားပါအဲ့တော့ဝါဒေတာဖွဲ့စည်းပုံနဲ့အင်အားချထားမှုဘယ်လိုရှိလဲဆိုတော့အဲ့တော့ယခင်
သမားပြည်ကွန်မြူနစ်ပါတီဘကပနဲ့အတူတိုက်ပွဲဝင်ခဲ့တဲ့ဝတ်တဖွဲ့တွေက1989ခုနှစ်မှာဒီဘကပထံကနေဒီအနာသိမ်းယူခဲ့ပြီးတော့ဒီဝတ်ပြည်သွေးစည်းမျဉ်းပါတီကိုပြန်ထောင်ခဲ့အဲ့တော့ခေတ်ဆက်ဆက်အစိုးရနဲ့အပြစ်ခရဲစေးလောက်ထားပြီးတော့ဒီခေတ်ဆက်ဆက်မြန်မာဆိုရတဲ့အုတ်ထုတ်မှုရန်ရအောက်ကနေလည်းယနေ့ထိတိုင်းလုံးဝကိုကင်းလွတ်နေစေဖြစ်ပါတယ်เนาะအဲ့တော့ပြည်မမှာဘလို့ပဲအုတ်ထုတ်နေပါစေဒီဝရေသားကလုံးဝကိုသူ့ပေါ်တက်ရောက်မှုမရှိပါဘူးအဲ့လက်တွေ့မှာလည်းဒီ UWSB ရဲ့ဌာနချုပ်ကိုပန်ဆန့်ပန်ခတ်မှာဖွင့်ထားပြီးတော့ဒီအုတ်ချိုးရိတ်နယ်မြေကိုတွေကိုကျတော့ဒီမြောက်ပိုင်းမှာဒီမိုင်းမော့ခရိုင်မိုင်းလင်းခရိုင်မိုင်းပေါက်ခရိုင်ဆိုတဲ့ခရိုင်၃ခုနဲ့ပန်ခမ်းအထူးမြို့နယ်နှစ်ခုတို့ပြင်မဲ့ဖွဲ့စည်းထားတယ်အဲ့တော့ဆက်လက်ပြီးတော့ဒီဝတောင်ပိုင်းတစ်ခွန်တစ်စစ်ဒတာဆိုပြီးတော့တတ်မှတ်ပြီးတော့ဒီဟိုပန်မိုင်းမော့မိုင်းဝိုင်နမ်တစ်ပန်းလုံမမန်နဖန်စတဲ့မြို့နယ်တွေကိုထက်သွင်းဖွဲ့စည်းထားပြီးတော့ဒီဘဟုအုပ်ချုပ်မှုစနစ်ကနေပဲသူတို့ကဂိုင်းသွားပြီးတော့စင်မအုပ်ချုပ်နေပါတယ်အဲ့တော့ပန်ဆန်းဌာနချုပ်မှာဒီဘဟုတပ်မဟာတွေလက်နက်ကြီးအဖွဲ့တွေလေရင်ပစ်တပ်ဖွဲ့တွေဒရုန်းတပ်ဖွဲ့တွေလက်ဖြောင်းတပ်ဖွဲ့တွေကွန်မန်ဒိုအထူးတပ်ဖွဲ့တွေနဲ့ဒီတပ်မဟာတရင်တွေရဲ့ဖွဲ့စည်းထားတဲ့အပြင်ဒီအခြားဒေသတွေမှာလည်းဒီအရန်တပ်ဖွဲ့အဖြစ်နဲ့ပြည်သူစစ်တပ်ကိုပါတပ်ဖြန့်ထားတာတွေ့ရတယ်ဗျာနော်ဒါအပြင်ဝဒေသမှာဒီသူတို့ရဲ့ပြည်နယ်ထဲမှာလက်နက်ထုတ်ဆက်ယုံကလည်းတည်ထောင်ထားပါတယ်အဲ့တော့မြန်မာဆိုရကသူတို့ကိုကိုပိုင်အုပ်ချုပ်ခွင့်ရဒေသဝတိုင်းအဖြစ်သတ်မှတ်ထားပေးမယ်လေဒီဝခေါင်းဆောင်တွေကဒီပြည်နယ်ဟုတ်တတ်မှတ်ပေးဖို့ကိစ္စရတိုင်းမှာဒီဝပြည်နယ်ဟုတ်သုံးဆွဲထားတာတွေ့ရပါတယ်အဲ့တော့တိုင်းလောက်နဲ့လုံးဝကိုအစင်မပြေတဲ့အနေအထားဖြစ်ပါတယ်အဲ့တော့ဝပြည်နယ်တတ်မှတ်ပေးဖို့တောင်းဆိုထားတာဖြစ်တယ်ယခုအချိန်မှာလည်းဒီစစ်ကောင်စီဘက်ကမူအားဖြင့်သဘောတူလိုက်ပြီဆိုတာကိုအားလုံးလည်းသိပြီးသားဖြစ်ပါတယ်။အဲ့တော့ပြည်နယ်ဖြစ်လာဖို့အတွက်ကဒီ1990နောက်ပိုင်းမှာစပြီးတော့ပြည်နယ်တတ်မှတ်ပေးဖို့တစိုက်မဲ့မဲ့တောင်းဆိုလာတဲ့ဝါတို့ဒီယခုအချိန်မှာသဘောတူညီမှုအချို့ရရှိပြီးပြောလို့ရပါတယ်။အဲ့တော့သူတို့ရဲ့အိမ်မက်ကရောင်နေတန်းလာပြီလို့ပြောလို့ရပါတယ်။ဟုတ်လား?အဲ့တော့စိန်ခေါ်မှုတွေဘာရှိမလဲဆိုတော့ဒီမြန်မာပြည်ထဲမှာပြည်နယ်ခုနှစ်ခုနဲ့ဖွဲ့စည်းထားတာဖြစ်ပြီးတော့တကယ်လို့ဝပြည်နယ်တတ်မှတ်ပေးမယ်ဆိုတော့ရှစ်ပြည်နယ်မူဆိုတာဘယ်လိုလာမလဲနော်အဲ့တော့ဒါကြောင့်မို့ဒီ2008ဖွဲ့စည်းပုံအရာဒီဝပြည်နယ်ကိုတရားဝင်တတ်မှတ်ပေးခဲ့မယ်ဆိုရင်တော့ဒီယခုလက်ရှိပြည်နယ်များနဲ့အတိုင်းတွေကဒီအာဏာပိုင်တွေကဝတို့ရဲ့လက်ရှိအုပ်ချုပ်မှုချိန်ခွင်ကိုထိန်းချုပ်မှာလားဒါစဉ်းစားစရာဖြစ်ပါအဲ့တော့အခြားတစ်ဖက်မှာလည်းဒီဝပင်းနယ်ကိုငကောအတိုင်းအစိုးရအုပ်ချုပ်မှုကကင်းလွတ်ပြုထားမှာလားဆိုတာကိုကြီးလေတဲ့စင်ခေါ်မှုဖြစ်ပါတယ်တိုးတော်လဲဝကောင်းဆောင်တွေကဒီပြည်ထောင်စုကိုဂတိပေးထားတာကတော့လုံးဝကိုခွဲမထွက်ဘူးနိုင်ငံခြားဆက်ဆံရေးကတော့ပြီးတော့ဗဟိုကလုံးဝကိုဝင်ပါစရာမလိုဘူးဆိုတာကိုပြတ်သားစွာပြောဆိုထားပြီးသားဖြစ်ပါတယ်အဲ့တော့လက်ရှိမှာလည်းအင်အားကိုခြေတည်ပြီးတော့ဒီတိလစ်ခိုင်မာစွာဖွဲ့စည်းထားတဲ့ဝရေသားမှာဒီမြန်မာအာဏာပိုင်တွေကဒီအုပ်ချုပ်မှုကျင်းလွတ်တဲ့ပြည်နယ်ဖြစ်လာမယ်ဆိုရင်ဒီယခုလက်ရှိခုနှစ်ပြည်နယ်အစိုးရထက်ဝရဒေသကလုံးဝကိုအလွန်မင်းကိုတာလွန်နေတဲ့ပြည်နယ်ဖြစ်လာပါလိမ့်မယ်။နော်။ဒါကြောင့်မို့ဒီဝရတွေကဒီနိုင်ငံရဲ့လမ်းစဉ်မှာဒီဖက်ဒရယ်ထက်ကျော်လွန်ပြီးတော့ Confederation အစင်းရှိတဲ့မြန်မာသမိုင်းမှာပထမဦးဆုံးတရားဝင်ပြည်နယ်အစိုးရဖြစ်လာနိုင်တဲ့အခြေအနေကိုမှန်းဆလို့ရပါတယ်။ဒါပြင်ဝါကောင်းဆောင်နေကိုတိုင်ကဘသူပေးပေးကိုဘာသာကိုပြင်းနေအစိုးရအသွင်မျိုးလောက်ပိုင်ခွန်းဒီတိဆောက်သားပြီးသားဖြစ်ပါအဲ့တော့ဝါနဲ့နောင်လာမဲ့ဒီအစိုးရနဲ့ဆက်ဆံရေးတွေကဘလို့လာမလဲအဲ့တော့စည်ရဲတင်မာမှုတွေအခြေအနေရှိလာနိုင်မလားဆိုတာကိုအားလုံးလည်းစိတ်ဝင်စားဖို့ကောင်းပါအဲ့တော့ထို့သူဝါအနေနဲ့ဒီရှေ့ပြေးပြစ်ပြင်းနေအစင်းဆိုရင်ဒီပြည်တော်စုကနေထိန်ချုပ်မှုကင်းလွတ်တဲ့နိုင်ငံရေးလမ်းတစ်ခုကိုရောက်ရှိသွားခဲ့မယ်ဆိုရင်စံရှိတဲ့တိုင်းရင်းသားလက်နက်ကန်တွေကရောသူတို့ရဲ့ပြည်နယ်ဖြစ်ပေါ်လာဖို့လုံးဝကိုဒီနီလန်းအတိုင်းရှောက်လိမ့်မယ်ဆိုတာကိုအလွဲမသွေဖြစ်ပါတယ်။ဒါကြောင့်မို့ဒီအနာကက်ပြည်တော်စုနိုင်ငံတော်အသည့်အတော်ဒီဝဒီဒီအင်းအားကိုတိဆောက်ပြီးတော့ဒီရှေ့ဆောင်လမ်းပြအောင်မြင်တဲ့လက်နက်ကန်အဖွဲ့ဖြစ်လာနိုင်မယ်လို့ယုံကြည်ပါတယ်။အဲ့တော့ငင်းချမ်းရေးဆွေးနွေးပွဲမှာဒီနိုင်ငံရေးကစားကွက်တွေရောဘယ်လိုရှိလဲအဲ့တော့ယခုဝကိစ္စကိုသုံးသပ်ကြည့်ရမယ်ဆိုရင်တော့ဒီအရေးကြီးဆုံးအချက်ကတော့မြန်မာစစ်ကောင်စီတွေကပြည်မမှာအကြက်သေးတွေ့နေတဲ့အချင်းဖြစ်ပါတယ်အဲ့တော့တိုက်ပွဲ
ရှော့စေဖို့အတွက်ဒီတန်ရန်တန်လန်နဲ့ကန်တွေကိုလိုက်ရောပေးတယ်လည်းဖြစ်နေတယ်ဟုတ်နော်ဒါအပြင်ပြည်မမှာအချင်းနေကောင်းလာမယ်ဆိုရင်ချင်းနေကောင်းလာပြီဆိုရင်တော့ဒီတန်ရန်သားတွေကိုပြန်လည်နှစ်ကွက်နိုင်တဲ့အနေထားလည်းရှိနိုင်ပါတယ်ဟုတ်နော်အဲ့တော့စစ်ကောင်းဆောင်တွေရဲ့ပြောစကားကိုလုံးဝယုံကြည်ဖို့ခက်ခဲပါတယ်အဲ့တော့အလားတူစစ်ကောင်စီရဲ့ငြင်းချမ်းရေးသဘောထားကတော့ဒီနောက်ခံအင်အားကိုချိန်ဆပြီးတော့အခွင့်အရေးပေးတာလည်းဖြစ်နိုင်ပါတယ်။အဲ့တော့လက်နက်ကင်အင်အားမကောင်းတဲ့တော့မဟုတ်ဒီငွေဝါဒအားနည်းတဲ့အဖွဲ့ကိုကြတော့ဒီစစ်ကောင်စီကလိုက်ရောတာနဲ့အင်အားကြီးတဲ့အဖွဲ့တွေကိုလိုက်ရောပေးတာနဲ့လုံးဝကိုကွာခြားတယ်။အဲ့တော့ဥပမာအနေနဲ့စစ်ကောင်စီနဲ့ဒုတိယကြော့ငြင်းချမ်းရေးဆွေးနွေးခဲ့တဲ့ဒီ PNO ပအိုးတွေLDU လာဟုတွေ ARP ရခိုင်တို့အဖွဲ့ကြတော့ဒီတက်မတော်က nature ဆောင်တဲ့ဖြစ်ဝင်ရောက်ဖို့တွေတက်မတော်ကပြောဆိုထားတာတွေ့ရတယ်ဘောနော်ဒါကသတိပြုစရာပေါ့ဗျာအဲ့တော့ယခုအချိန်မှာလဲဒီဝဒေတာကိုပြည်내အစင်တက်မှတ်ပေးဖို့ ਨੇ ဒီမိုင်းနာကိုကြတော့ဒီကိုပိုင်အုတ်ချုပ်ခွင့်ရဒေတာတက်မှတ်ဖို့မူအားဖြင့်သဘောတူခဲ့တယ်အဲ့တော့ဒါကိုကြည့်ရမယ်ဆိုရင်တော့နောက်ခံအင်အားကိုကြည့်ပြီးတော့စစ်ကောင်စီကဒါကိုဒီခွဲခြားပြီးတော့တက်မှတ်ပေးတာလဲဖြစ်နိုင်ပါတယ်တိုင်းရင်သားလက်နက်ကင်အားလုံးတွေထက်ကဒီစစ်အစိုးရကဒီကစားကွဲအမျိုးမျိုးနဲ့ကစားနေတာရွှေ့ပြောင်းနေတာတွေ့ရပါတယ်အဲ့တော့ဒါကြောင့်မို့ဒီမြန်မာသမိုင်းမှာငင်းချမ်းရေးဒီလှုပ်လာတဲ့တခြားမှာဒီပြည်ရဲ့များစွာနဲ့နှစ်ဖက်စလုံးကတုံးကြတယ်အဲ့တော့မိဘအတွက်အကျိုးရှိတဲ့ရလက်ထွက်ပေါ်အောင်စ조사တက်ကြပြီးတော့အင်းအားပေါ်မှာခြေတီပြီးတော့လည်းရလက်ကိုခွဲဝေတက်ကြတယ်အဲ့တော့ဒါကိုခြုံငုံကြည့်ရမယ်ဆိုရင်တော့ဒီအခြားတိုင်းရင်သားလက်နက်ကင်အဖွဲ့တွေကဒီပြည်သူပါဝင်ဒီဖြစ်စေလက်ခံတည်ဖြစ်စေလက်မခံတည်ဖြစ်စေကနဦးအရာဒီဝပင်းနဲ့သတ်မှတ်ပေးဖို့ဒီမူအားဖြင့်သဘောတူလိုက်ပြီအဲ့တော့ငင်းချမ်းရေးဒီအာမလည်းနိုင်ငံရေးကစားကွက်တွေလုံးဝကိုပြောင်းလဲလာနိုင်တဲ့အနေအထားရှိပါတယ်အဲ့တော့နောက်ဆုံးအနေနဲ့ဒီလက်ရှိမှာဒီစစ်ကောင်စီဘက်ကဒီဝကိုပြည်내အစင်သတ်မှတ်ပေးဖို့လုံးဝကိုသဘောတူလိုက်ပြီဒါကိုအချို့လူတွေကဒီလုံးဝကိုတရားမဝင်ဘူးစစ်ကောင်စီနဲ့ပူးပေါင်းနေပါတယ်ဆိုပြောဆိုကြတယ်ဘလို့ပဲဖြစ်ဖြစ်ပေါ့နော်ဒီဝါကောင်းဆောင်တွေကဒီသူတို့ရဲ့သဘောထားအရမြန်မာပြည်ကိုမိသူအုပ်ချုပ်တည်ဖြစ်စေဗမာတိုင်းရင်းသားတွေရဲ့အခွင့်အရေးသာဖြစ်တယ်တဲ့အဲ့တော့သူတို့ရဲ့ပန်းတိုင်ကိုနှီးမျိုးစုံနဲ့တွားမှာကိုတွေ့ရပါတယ်အဲ့တော့ဝါပြည်နယ်ကိစ္စကိုအနှစ်ချုပ်ကြည့်ရမယ်ဆိုရင်တော့ဒီဗမာတိုင်းရင်းသားအဆိုတွေမနစ်သက်သာတွေ့ရပါတယ်သူပြင်မဲ့ဒီတိုင်းရင်းသားလက်နက်ကန်အင်အားစုတွေကြတော့ဒီဝေဖန်တန်းမကြားရပါဘူးအဲ့တော့ချက်တစ်ဖက်မှာဒီလိုဖြစ်စဉ်ကိုကြည့်ချင်းအားဖြင့်အဓိကလမ်းကြောင်းကဘာလဲဆိုတော့ဒီဝါဒီဒီမူဝါဒပြတ်သားတာတွေ့ရပါတယ်ဘောနော်အဲ့တော့ဒါကြောင့်မို့ဒီကြံတဲ့တိုင်းရင်သားလက်နက်ကန် EO ဖက်အနေနဲ့လည်းဒီမိမိတို့လိုလားတဲ့နိုင်ငံရေးအစင်တန်းကိုတောင်းဆိုရမှာဒီပြတ်သားတဲ့မူဝါဒနဲ့ပြည်သူလူထုထောက်ခံမှုနဲ့စသည့်အင်အားကိုခိုင်မာစွာတည်ဆောက်နိုင်ဖို့အတွက်အဓိကကြတယ်ဆိုတာတက်တယ်ပြနေပါတယ်အဲ့တော့ဓမ္မတာလင်းဒီယခုစစ်ကောင်စီမဟုတ်တော့ညာလေဒီအတိတက်လာမဲ့အစိုးရအာဏာပိုင်နဲ့ပြောဆိုဆက်ဆံရမှာဒီမိမိတို့လိုလားတဲ့မူဝါဒအတိုင်းဒေတာပြည်သူလူထုရဲ့အင်အားကိုကြည့်ပြီးမှဒီအထက်ပါအတိုင်းလက်ရောလာမယ်ဆိုတဲ့သဘောထားကိုတွေ့ရပါတယ်။ဟုတ်ကဲ့ကျွန်တော်တို့ရဲ့တင်ဆက်မှုကိုစိုက်နေတတ်တဲ့ဆိုရင် like နဲ့ share လုပ်သွားပေးဖို့တောင်းဆိုချင်ပါတယ်။နောက်တစ်ခုအနေနဲ့ဒီတိုင်းရင်းသားလက်နက်ကင်တွေထဲမှာဘယ်တိုင်းရင်းသားလက်နက်ကင်အကြောင်းကိုပြောပြပေးစီချင်တယ်လဲဆိုတာကိုလည်းဒီ comment မှာရေးသွားပေးဖို့တောင်းဆိုချင်ပါတယ်။ဟုတ်ကဲ့ကျေးဇူးအားပေးမှုကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။